မယ်တဲ့3ဆင်းမလား8ဆင်းမလား5ဆင်းမလားထိပ်စီးအနေနဲ့လာမလားနောက်ပိတ်အနေနဲ့လာမလားဆိုတာကတော့ကျွန်တော်တို့စောင့်ကြည့်ရမယ်အဲ့ဒီ385ကိုဘာနဲ့ကပ်မလဲဆိုတော့တခြားတစ်ဖက်ကနေပြီးတော့256ဆိုတဲ့မထိမဖြစ်ကီးတစ်စုံနဲ့ကပ်မယ်ဒီကနေ့တနင်္လာနေ့မှာတဲ့ဒီကီးကတလုံးကြီးမှဖြစ်မယ်တဲ့မနက်ပိုင်းမှာထိမသွားဘူးဒီလေးဟုတ်တယ်မလားဆိုတဲ့ခါကျတော့256ကညနေမှာပြေးမလို့ဘူးဆိုရင်ကျွန်တော်တို့ဒီပတ်သီးကလည်းတလောက်မာနေတာဒီကီးကလည်းတလောက်ကောင်းနေတာဆိုတော့ main organ လား to main organ လားပဲရွေးရလိမ့်မယ်လို့ထင်တယ်ဒီနေ့ညနေပိုင်းအတွက်ကိုကျွန်တော်နေ့တိုက်ကိုအရန်ကို confident level ဆို high ဖြစ်နေတယ်ဆိုတော့နေ့တိုက်ဆော့တဲ့မိတ်ဆွေများနေ့တိုက်ကိုအာရုံစိုက်ပါ main organ ၄ကွက်တီ3နှစ်ရယ်36ရယ်5နှစ်ရယ်56ရယ်ဒါဒီ main organ ၄ကွက်ပါ3နှစ်36 5နှစ်56 main organ ၄ကွက်တီ3နှစ်36ပြီးရင်ကျွန်တော်တို့8နှစ်86 sorry ကျွန်တော်ကဘာမှပြောလိုက်တာလဲ main organ ၄ကွက်က3နှစ်ရယ်36ရယ်8နှစ်ရယ်86ရယ်เนาะဒါက main organ ၄ကွက်3နှစ်36 8နှစ်86ဒါက main organ ၄ကွက်ပါဒူ main organ ၄ကွက်ဒီ5နှစ်56 35 85ဒါကဒူ main organ ၄ကွက်5နဲ့ပတ်သက်တဲ့ကဏ္ဍတွေကဒူ main organ တွေเนาะရှင်းအောင်ပြောရမယ်ဆိုရင်5နဲ့ပတ်သက်တဲ့ကဏ္ဍကဒူ main organ ၄ကွက်မှာ5တစ်လုံးမှမပါဘူး3နှစ်36 8နှစ်86ဒါက main organ ၄ကွက်ပါဒူ main organ 5ကွက်ဒီ5နှစ်56 85ရယ်35ရယ်ဒါဒီဒူ main organ ၄ကွက်ပါအပူးတစ်ကွက်ဆိုတာဒီကျွန်တော်မိတ်ဆွေများသိပြီးသားเนาะ55ဆိုတဲ့အပူးတစ်ကွက်ပါဒီကနေ့တနင်္လာနေ့ညနေခင်းမှာအပူးပြန်လာမယ်ဆိုရင်အပူးထပ်လာမယ်ဆိုလျင်တဲ့55ဆိုတဲ့အပူးတစ်ကွက်ပဲရှိပါတယ်တဲ့စီးရီးမဆွဲနေတဲ့အပူးကုန်တဲ့ငါပြီးခဲ့တဲ့ဘက်ကအပူးနှစ်ခါအပူးတာကျွန်တော်တို့အဲ့ဒီလိုမျိုးခံလိုက်ရတာเนาะစီးရီးမဆွဲနေဆိုလို့ခံလိုက်ရတာဒီကနေ့ညနေမှာဆိုရင်တော့ဖြင်းတဲ့အပူးလာမယ်ဆိုရင်တော့ဖြင်း55ဆိုတဲ့အပူးတစ်ကွက်ကိုယူဆိုင်ပါတယ် main organ ၄ကွက်ဒီ8နှစ်နဲ့sorry 3နှစ်နဲ့36တဲ့8နှစ်နဲ့86တဲ့ဒါဒီ main organ ၄ကွက်ဒူ main organ 5 sorry ဒူ main organ ၄ကွက်ဒီ5နှစ်56 35 85ဒါဒီဒူ main organ ၄ကွက်အပူးတစ်ကွက်ဒီ55ပါ main organ ၄ကွက်ရှိပါမယ်ဒူ main organ ၄ကွက်ရှိပါမယ်အပူးတစ်ကွက်ရှိပါမယ်ကျွန်တော်စိတ်ထင်ရတော့ main organ လားဒူ main organ လားပဲရွေးရလိမ့်မယ်လို့ထင်တယ်ဆိုတော့ကဒီဗီဒီယိုကိုကြည့်နေကြတဲ့မြည်သူမဆိုကျွန်တော်ကိုသိလို့ဝင်ကြည့်တာပဲဖြစ်ဖြစ်လမ်းကြုံလို့ကြည့်တာပဲဖြစ်ဖြစ်ညနေခင်းမှာနေ့တိုက်ထဲမှာကြိုက်တာရှိရင်ယူဆော့ပါယူသုံးပါအစီအပြေလို့သုံးပါညာရှိတယ်လို့သုံးပါသုံးနိုင်ရင်ဆေးဖြစ်ပါလိမ့်မယ်နော် main organ ၄ကွက်ဒီ3နှစ်36 8နှစ်86ဒူ main organ ၄ကွက်ဒီ5နှစ်56 85 35အပူဒီ55 main organ ၄ကွက်ရှိမယ်ဒူ main organ ၄ကွက်ရှိမယ်ပြောချင်တာကအဖွဲမိတ်ဆွေများလည်းဒီနေ့ညနေမှာနေ့တိုက်ပဲဆော့ရမှာနော်နေ့တိုက်ပဲဆော့ပါ formula ဆော့တဲ့မိတ်ဆွေများလည်းနေ့တိုက်ကြရင်နေ့တိုက်လေးဆော့ပါနေ့တိုက်ဆော့တဲ့မိတ်ဆွေများကတော့နေ့တိုက်မှာနေ့တိုက်တာအာရုံစိုက်နော်ဆိုတော့အားလုံးကိုကျေးဇူးတင်ပါတယ်ဝင်ရောက်ကြည့်ရှုပေးကြတဲ့မိတ်ဆွေများတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်အပန်းမကျင်ရင် share မှု share အားလုံးနဲ့ကူညီပေးစေချင်ပါတယ်ကျွန်တော်မိတ်ဆွေများအားလုံးပဲကိုယ်ကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေဒါနဲ့အတူအောင်ကြပါစေပေါက်ကြပါစေလို့လည်းဆုတောင်းပေးပါတယ်အားလုံးပဲတတ်တာပါ